Assalamualaikum warahmatullahi wabarakatuh. Ini general review exercise anina review exercise anina AA logo ko general panga pila ba mai ba AA A tolong plus logo so ge logo swing ma logo reswing ni ma amyagi shi ba software di logo design di ba di kan ga ma kan shi yon the ma jano crylic crack di ba no A logo so lwe user ti ga ba ba ko tabo cha bu lo jano ye pai thon re no A logo ko ason pe ba bra so que general A logo ka ni A logo ko sa thon ma logo la bo shon pro A logo ko swing lo tab so que now software di ko le tong so lo raကျွန်တော် A ရှောင်းကိုတောင်းရှောင်းပါတယ် A ရှောင်းကိုတစ်ခေါက်လုပ်ပေးခဲ့ပါဆိုလို့ကျွန်တော် comment မှာ review လုပ်ရပါတော့ရောင်းရှောင်းကိုကျွန်တော်စာကမ်းတောင်းပြီးတော့ဒါပေမဲ့ကျွန်တော် A logo ကိုကြက်ခဲ့ဒီနေ့အမရဆုံးလည်းပဲကျွန်တော်ဗီဒီယိုတစ်ခုလုံးလေးပါ brief အောင်လုပ်ပါဘူးနော် A logo ဆိုတော့ကျွန်တော် A logo ကိုဇာကနေယူရပလို့ဆိုကျွန်တော် download ဆွဲလိုက်ပါ download ဆိုအရင်ဆိုကျွန်တော် version 5 တိလောက်တော့သုံးခါပါမလို့အခုကြက်ခဲ့2020 version လေးတွတ်တယ်တော့ဘယ်ရောင်းရှောင်းမှာကြက် crack တော့မရပါသေးGrab mara ti so le to tong lo do ra re save logo battery ba di save logo di ne da kha ke shi ba bu ne so ga download ဆွဲလိုက်ပါ now ဆိုပြီးတော့ crack တီထောက်လာပါလိမ့်မယ်ရောက်တော့active လုပ်လိုက်လုပ်ပါမယ်ဆိုတော့ကျွန်တော်တို့ AA logo ကိုဇာကနေ download ဆွဲရပလဲဆိုပြီးဟိုမှာကျွန်တော်တို့ browser တစ်ခုခုကနေဝင်လိုက်ပါဝင်ပြီးကေအားလုံးဆိုတော့ download တော့ဆွဲဖို့တဲဖို့ရာနာဆို AA logo ဆိုပြီးမှထိyon AA logo ကနေဒီမှာ AA logo ရဲ့ model A logo download ဒီအိမ်မှာကြည့် 5.0 အခု version မှာအမကျွန်တော်တို့ကlogo 5.0အကောင်ကို download ဆွဲလိုက်ကြလေတော့သူရောက်ကို France ဆိုနေဒါထောက်လာဖို့လို့ဆိုကြသူ့ကိုသူကကြည့် automatic update လုပ်ပါလေပေါ်လာပါလိမ့်မယ် update လုပ်ဆိုကျွန်တော်2000နဲ့2020 version ထောက်လာပါဘူးဆိုကြ2020 version ကိုကျွန်တော်တို့ double click နဲ့ပြီးကြလေတဲ့ install လုပ်လို့ရတယ်နောက်တစ်ခုကround x administrator နဲ့လွယ်လို့ရတယ် right ဒီပဲလို့ brother မရှိဆိုတော့တားလာဆိုတော့ကျန်ဟို version ဒီမှာကျကျွန်တော် crack version ဒီရှိတော့crack တီတော့ရတယ်အမှတက်ကြတော့မရပါကျွန်တော်တို့ခုပါပြီပါပြီဟုတ် hard disk မှာကျန်လာတာပါတော့ဒီကကျွန်တော်တို့ AA ကိုအမေဆုံးပေါင်ကပြီးလာပေါ့အမေဆုံးလေးလုံလာပေါ့ကျွန်တော်စားခဲ့ပါမယ်AA ဟောပါဟောပြီးစနေသူဇာပေါ်လာစီသူရဲ့ template နော်လူတီလောက်ထားတယ် design ကြီးထောင်ထားဆိုဒီကိုမှာ template ပေါ်မှာထောင်ထားဆိုဒီမှာပါလိမ့်မယ်ကျွန်တော် template logo template မှာကြည့် business theme လို့မှာပါပေါ့ business theme ဆိုတာအများကြီးရှိပါအောင်မှာ scroll bar နဲ့ရှာကြည့်လိုက်ကမကဲမထွေးပါချင်းချလူလောက်ထားဆိုဒီမှာနော်ပြီးက business နဲ့ပတ်သက်ဆိုဒီပြီး entertainment နဲ့ပတ်သက်ဆိုဒီအမျိုးမျိုးရှိပါ 3D ဆိုပြီး 3D style ဒီနဲ့ logo တီကအများကြီးရှိပါတယ်ဥမာ multi color တို့ mono singer တို့အများကြီးရှိပါဘူးဆိုကြကျွန်တော်အမရဆုံးပြလာဖို့ဆိုမှကျွန်တော်ကြောင်းရဲ့ logo เนาะကျွန်တော်အရင်ဆွဲခါတဲ့ logo Friday ရောင်း logo နဲ့ပဲကျွန်တော်ပြပြလာပါမယ်ကျန်ဆိုဒီက post ကိုလုပ်ခဲ့ပါထိုက်လာပါเนาะလွယ်လို့လား Asian ကောက်လွယ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ emblem style ထဲမှာပါတဲ့ logo ပေါ့เนาะကျွန်တော် Asian တီကိုလည်းအသုံးပြုကြလေရတယ်တော်ဒီမှာအကောင်အသုံးမပူဆောင်ပါနောက်တစ်ခါA ထဲမှာပါတယ်ကျွန်တော် objective ကပါတယ် icon sheet နဲ့ UV ကကျွန်တော်တို့အသုံးပြုဆိုလို့ရတယ်ဆိုကိုကလုံးလို့ပြီးရှင်းမှာကျ load save project ကျွန်တော် save လုပ်တဲ့ဆိုဒီကိုလေဒီကနေပြန်ပြီး loading လုပ်လို့ရမှာပြီးနောက်အတိုင်းတစ်ခုယူဖို့ဆိုလည်းနေယူ blank type ပဲယူလို့ရပါလားကိုက image ဆို image size ကဘယ်လောက်ယူကလေးဆို size တီကိုကွေလို့ right ဆိုတော့ကျွန်တော်ဒီနေရာမှာကျွန်တော်တို့ဒီ fish canvas ဆိုတာကျွန်တော် beyond size ဘယ်လောက်နဲ့ယူလဲအတိအကျ size ကိုလိုက်ထည့်လို့ရတယ်မရေမှာကြက် pieces နဲ့ပါနေရင် pixel နဲ့ပါနေဆိုမှ inches ပေါင်းလို့ရတယ်ကိုဆွဲဖို့ logo က size ဘယ်လောက်ယူလဲမှာ3မှာဆို3လုံးပဲ right ထည့်လို့ပါပဲလား so resolution ကကြက်ကျွန်တော်တို့တချို့3လာဆိုတဲ့နည်းနည်းပြိလာပါနော်ဒါပေမဲ့ logo တော့ဆိုတော့3လောက်ထားပြရပါတယ်ခနိုင်စနိုင်ဆိုတဲ့နည်းနည်းဒါပဲဆိုလို့ခုနမော်တဲ့ဒီ template ကငိန်လာ
no DPI ကိုကြက်ကြီးကျွန်တော်တုံးလာလောက်ထားပါတုံးလောက်ထားရဆိုတော့နေနေတော့ clear ပါ so နောက်တစ်ခုကကြက်ကြီး solid color ထားလို့ရတယ်မှာ transparent ဆိုတော့မှာ transparent ဆိုတော့လုံးဝဟို opacity နဲ့မဟုတ်ပါဘူးနောက်တစ်ခု solid color ဆိုတော့ solid color ဆိုဇာတ်ရောင်နဲ့ထားဖို့လေအပူဆိုတော့ဆိုကျွန်တော်လောလောများသွားဖို့ကအပူလေးပဲထားပြပါပေါ့အပူဆိုတော့ကျွန်တော်တို့မသိပါကဟိုဘာဆိုလဲ RGB မှာကြက်ဒီမှာ955 955 positive ပါပဲ FF ပါမနေနော်ဟိုရေကသူ့ကို approve ပဲကျွန်တော်တို့ယူပါပေါ့ okay ထိလိုက်ပါဆိုကြရောထဲမှာကျွန်တော် white နဲ့တုံးလို့လုံး white ဆိုတော့ white ပဲ black နဲ့တုံးလို့ရတယ်ကြိုက်တယ်မလို့ဒါမဲ့ကျွန်တော် recommendation ပြဖို့ဆိုတာ white နဲ့ပဲလုပ်ပါလောလောစီကဇာပလို့လေးဆိုကြကျွန်တော်တို့ဒီကောင်မှာအခုလောလောစီ save လို့မရသေးရခင်နေပြလို့ပါ crack version နဲ့ရဖို့ဆိုပြီးတော့ ဖေးတန်းနဲ့ဆိုတော့ဝေလို့ရတယ်လောလောစီကျွန်တော်ဖေးတာတော့ဘူးစီရလာအနေထိုင်တာလေးတော့မရှိပါသေးဆိုကျွန်တော်တို့ white နဲ့ပဲလာပါပေါ့နောက်ကဆိုကြတော့ crack version 3လို့ဆို transparent နဲ့လာပါဘူးနော်ဒီစတော့ကိုတတိထားပါကျွန်တော်မှ lotion ဆိုဒီကို right ထိလိုက်ပါပြီမှာကျွန်တော်က3လာမနဲ့3လာမ resolution ကကြာခဲ့3ရာ unit ကကြာခဲ့ inches ပုံစံမျိုးနဲ့ pronouns ဆိုပါကျွန်တော် white နဲ့လာပါတယ်ဒီကို okay ထိလိုက်ပါဒါဆိုကြကျွန်တော်တို့ဟာဇာထွားလာပါဆိုပြီး size တခုလေးထွားလာပါထွားရဆိုကြအရှာမကြာခဲ့ကျွန်တော်မှအထားမှာ zone ရှိပါဘူးနော်zone နဲ့လေကေလို့ရနော်ဒီမှာ zone outလို့ရတယ်ဒီမှာကျွန်တော် plus minus zone out ဆိုပြီးလို့ဒါဒီကျွန်တော်တို့ template တစ်ခု use မျိုးပါနဲ့the new document ပေါ့နော် project တစ်ခုယူလိုက်ဆိုသဘောပါတယ် okay ထားမှာမဲကျွန်တော်တို့ login လာဖို့ဆိုကြလောလောစီကျွန်တော်တို့ဒီထက်မှတစ်ခုဖြစ်ပါလားobject library နဲ့ a part တော့မှာကြာခဲ့ object library ရှိရ whole part တော့မှာကြာခဲ့ကျွန်တော်တို့ style library ရှိပါဘူး object library ကကြာခဲ့icon ရှိတီကျွန်တော်တို့အများကြီး icon တီမတော့ပါလိမ့်မယ် whole မှာကြာခဲ့ style library မှာကြာခဲ့ around တီ around ပါဟုတ်ပြီဒါပေမဲ့ဆိုကျွန်တော် object library ထဲမှာကြည့်ပါက brand registered sign တီဒီမှာ icon ရှိတယ်အများကြီးရှိပါဘူးနော် shape တုံးဖို့ဆိုလေတော့basic shape တွေကနေယူလို့ရတယ်ဆို abstract shape တွေလေးရှိအများကြီးနော်တုံးနေလို့အနေနဲ့ကခေလိုက်ပဲတေးချာခေလိုက်ပဲကျွန်တော်တို့ကြာခဲ့ review exercise ဆိုကအမှန်ဆုံးလာတာပါ video file လေးကောက် memorization ပါဟုတ်ပြီကျွန်တော်တို့ a ထဲကနေလေဆွေးလို့ right a ထဲကနေလေယူပြီးကဆွေးတော့ပြဿနာမရှိမျိုးရှင်မှာမေးပုံပြင်းဆွေးဖို့ဆို right ဖြစ်ရင်ကျွန်တော်တို့ကဒီ file တွေကိုတစ်ခေါက်မှာခေလိုက်ပါနော်ဒီမှာချိန်ကကျွန်တော်တို့မှာ ပိုတီတော့ကောက်မရှိပါအိမ်မှာကြက် object template တခုရှိဖို့ဒီမှာချိန် stat template တခုရှိနော်နှစ်ခုတည်းပါဆိုရင်နောက်တစ်ခုကရင်နေမှာကြက်ကျွန်တော် file edit help ရောင်းလို့ပါပဲ logo မှာကြက်အပူမရှိ file ကိုမှလိုက်ဥမာ export လုပ်လို့ရ image တွေကိုလိုလို့ပြီးနေ image apply လိုက် export လုပ်လို့ရတယ် vector apply လိုက် export လုပ်လို့ရတယ်ဝယ်ထားပါကျွန်တော်ကြက်ကျွန်တော် crack version အခါမှာတားတယ်ကျွန်တော် export လို့ဝယ်ပါပေါ့ဒီလိုကြက်လောလို့တည်းရဖို့မထုံးရပိုင်းထိလိုက်ဆိုတော့သူကကြက်ကျွန်တော် free traded version သုံးနေလို့ကျွန်တော်ကကြက်လို့က free traded version ပဲနေပါတယ်ရောက်တော့ကျွန်တော်တို့ဝယ်ရဖို့ဇာခဝယ်နောက်ခဝယ်ခဲ့ပြီဒီကိုထားရေးခဲ့ကျွန်တော်တို့အထက်မှာကြက် template library ရှိပါလားခုနကျွန်တော်တို့ logo ကို support ရက template library ဆိုပြီးတင်ဝင်လာတယ်အခုကြက်ရောက်ကျွန်တော်တို့ close နဲ့ပိတ်ပြီးခဲ့ template library ကျွန်တော် file ထဲမှာရာပြီးကြည့်လိုက်ပါခုနလိုကျွန်တော် template library ဒီမှာရှိဆိုတော့ကျွန်တော် pro ရကျွန်တော် shop ကိုရှင်းတော့ပုံမလုပ်ပါပဲဒီနေရာမှာကြက်ကျွန်တော်တို့သူ့ကို Doctor Studio Dash Edit လို့ရတယ်ဒီမှာကြက်ကျွန်တော် logo တခုဆွဲပြပါပေါ့ရောင်း logo ပဲဆွဲပြပြီးခဲ့အကျဉ်းစတူကိုစနေကိုလုပ်ခဲ့ပါပြီနော်မ new file အတိုက်တခုယူဖို့ဆို new ယူလို့ရတယ် open project မှာကိုက save လုပ်ထားတဲ့ project ကိုလေတော့ဒီမှာကြည့်လို့ရတယ်မယာယီ save လုပ်ဖို့ဆိုပြီးမှာ save ပါ save တာကနေ save လုပ်ဖို့ဆိုပြီးsave project as ပါမနေ import လုပ်လို့ရတယ် print လေးတုံးလို့အားလုံးလုပ်လို့ရတယ်ဒီရှင်ကကြက်ဒါဆိုတော့ scale လေးပါပြီကအများကြီး option တွေမရှိပါဘူးအမေနဲ့ကျွန်တော်တို့ Mronia software ထဲမှာ option တွေပါတာဒီကဲကျွန်တော်တို့ template library ကိုတစ်ချက်နှိပ်ပါဖို့
इथे मा को क्राइट दे logo ले तखु को जनो रो स्वेबा जनो का जनो चोंग ये logo को जनो पैबी की स्वेबरा बाबो इगा स्वेबरा ये सुजो जनो आयो शोंगा जे बाशिन अनेंगा नहीं तो नहीं जाओ ये कुछ आगे ऑनलाइन सोंगी बाया so जनो emblem style emblem पे पुसला मुदी emblem style में मी योंथे मा जनो रो दी sport सोबी की तो कुपा जनो एक वो बे जनो लुकास so के yon logo को जनो स्वेबा को जनो नहीं जोन ने की लेबा दिनिया मा तो का sport तो लोगला सो से जनो चोंगा logo दी जाफा म्योले सो ती लुडी तो ती बाबो न मती लुडी तो छिपा पुरा दामे जनो प्रोफाइल मा तो दा सियों शो बाबे headway सुबीगी हे कौड़ी जनो जाबा सिबो लोगो को मप्रंग बादी दा लुटी म्या ने जो जनो लोगो ये टाइप थाबी बारे नाउ खामा जनो लोए लोए दलो न जनो लोगो को पेंटका रियडी लोगो आसी दी मशी बादी सके जनो लोगो को बे जनो स्वेब्रा बामे इनिया मा जनो स्पोर्ट्स रे योनि मा कलेक्ट शेट थाउरों ने अबुचा के दिने मा के बागा टेम्पलेट में एडी सेलेक्ट ऑब्जेक्ट का टपली मशी बादे नो आइटम सिलेक्टेड फाइनी so जनरो kana canvas ta khuku ko jonoro click ta share tawlai rong ne uma account click tawlai di suka tu athama edit select object thola ma yoti ma scale no scale shi no scale su duwa ko green nge lok de scale ba no tu ye high ba no high green nge lok so or rotate yo kaung ko ja ke jonoro sound so block sound de degree ba no jonoro 0 ma be pe tha ba okay lo la ji thain tha ba jonoro 0 0 lo ra su no ko mo le ati le kom pro na ba wi na tha yi ge jono di kong o e kong ko ba ni e kong je rotate lok de bi ge rotate ma ta kha flip horizontal shi flip vertical shi ba flip horizontal su ka tu atha ga ni ba no chong bi ngwa la su mi ma jo vertical ga ni ba chong bi ko sila su di ma ta di lo ku su lo ra yi su sport a mi lo lo ra na okay ရောက်လောက်ဆိုကြကျွန်တော်နောက်တစ်ခုပြန်ကြည့်ပါ color เนาะသူ့ကိုကျွန်တော်တို့ color focus saturation color ကိုလည်းဟို secret prompt လို့ရတယ်ဒီမှာကျ color saturation တော့မှာကိုကစားတော့ယူတယ်တပေါ့မှာကျွန်တော်ဒီကောင်ကိုအစိမ့်နဲ့ယူလိုက်တယ်ဆိုတော့တကယ်ရောင်းအစိမ့်ကိုတခါcolor short saturation လို့ဆိုပါမလို့နောက်တစ်ခု lightning နဲ့လို့ရနော်top လောကျွန်တော်advanced ရှိသည် advanced ဆိုကအသေးစိတ်ကိုလာဖို့ဆိုကြ advanced option နဲ့လာမှာလောလောဆယ်တော့ထားပါ advanced တိတာပါတော့ close ဆိုပြလိုက်လို့ရတယ်နောက်တစ်ခုက color ခုန problem ကျွန်တော် color ပါမလို့နောက်တစ်ခု compare နော်brain closer sand feather တို့ကျွန်တော်လုံရုံနဲ့ပါဖို့ style ရှိပါဘူးအများကြီးမ test ကျွန်တော်တို့မှာစူးစူးမ A လောက်ပဲရှိပါဘူး okay ဒါဆိုရင်ကျွန်တော်တို့အလုပ်စားခဲ့ပါမယ်အလုပ်စားခဲ့မယ်ဆိုတော့ကျွန်တော်တို့ဒီကောင်ကိုကတော့ A စာတာကိုကျွန်တော် click တစ်ချက်တောက်ပါတဘော A ကောင်ကိုထောက်လိုက်တယ်ကျွန်တော်ထောက်ပြီးခဲ့သူ့မှာကားဆောင်သွားလာပါဘူးကားဆောင်သွားပြီးခဲ့တဘောမှာ A ကောင်ကို double သူ့ကို double click လုပ်ကြလေတော့ in shop ပြန်ဝင်လာပါလိမ့်မယ်တဘောမှာကျွန်တော် A စာလုံးကိုပေါ့ A နာဒီနေ့ချိန်ပြီးခဲ့ double click ချလုပ်လိုက်ပါ double click လုပ်လိုက်ရှင် shape and style ဆိုပြီးကtest ကိုချက်ကြိမ်မှာ right လုပ်ရတယ်ဒီမှာ test style ကိုနော် test style ရှိမှာ test ကိုမှာ right ထိပါဆိုတော့တခုလေးမလုပ်ပါသေးတော့လို့ကျွန်တော်ဒီကနေပဲလာခဲ့ပါပေါ့အဲ့နေရာမှာကျွန်တော်တို့ဒီ headway ဆိုတဲ့စကားတွေ့ရပေါ့ဟုတ်ပြီဆိုတော့ဒီ headway စကားလုံးကိုချက်ကြကျွန်တော်တို့ဒီ test မှာเนาะကျွန်တော်တို့ဟို prompt ရှော်တဲ့ test တခု prompt ပါ test ဒီ prompt ပါကျွန်တော်ဒီနေရာမှာဒီကောင်ကို impact နဲ့သုံးရှော်တယ်ကျွန်တော်တို့front ကမှာမရှိပါသေး
ကိုကျွန်တော်တို့တုံးရ font ကိုကြခဲ့ကျွန်တော်တို့ logo ရဲ့ font ကိုတုံးရှောင်ဆိုကို font ကိုတို့ဒါလို့ add လုပ်လို့ရပါနော်ကျွန်တော်ကွန်ပျူတာထဲမှာရှိတဲ့ font ပဲသူကဒါလို့စီလဲ add လုပ်ဆိုပါဒီမှာတခုရှော့ရှော့စီမှာပြန်ပြီး select လုပ်ပြီး add လုပ်ရတယ်ဒီမှာပေါ်နေပါလားဒီမှာ dimension ကအားလုံးပေါ်နေမစောကြီးပြီးတော့ရှော့တခုရှော့ရှော့စီကိုကျွန်တော်တို့ add လုပ်ပြီးဒါလုပ်လို့ရဆိုခဲ့install လုပ်လို့ရနော်ဒါလည်းကျွန်တော်အိမ်ညမှာ impact font ကိုပဲကျွန်တော် relay ပါမယ်ဒါဆိုရင် impact က2တွေပါနော်စာလုံး2ဒီမှာ impact font ဒီမှာစာလုံးကနေနေကောင်းဆိုရောက်အောင်ပဲကျွန်တော်ဒါလုပ်ပါမယ် install လုပ်လိုက်ပါ select လုပ်ပြီးတူပေါ့ has been installed successfully ပြီးပဲရောက်ဆိုခဲ့ your font ကိုဒီမှာ impact font တော့လာပါခုနကကျွန်တော် install လုပ်ဆိုတဲ့အများကြီးနော်ဒီမှာ impact font regular ကျွန်တော် a font ကိုယူလိုက်ဆိုတော့ your font ကနေနေငင်းနေတပေါ့မှာငင်းနေဆိုသူ့ကိုကြည့်အောင်လုပ်လို့ရတယ်ဒီမှာ scale နဲ့ click လိုက်ကျွန်တော်အခရမ်းပဲပြပါဘူးနော်ဆိုတော့ဒီ short မှာဇာပါလဲဆိုတော့အောက်မှာ shadow reflection pane နော်စာလုံးရ along pane ဆိုတော့ကျွန်တော်တို့ရန်ရှောင်းကိုဇာလုံးပါပဲဆိုတော့ along pane ဆိုမလို့ရှော့ပါနော် row shape ပဲထားပါဘူးဆိုပြီးသူက double click ပဲနှိပ်လိုက်လို့ပါ double click နှိပ်လိုက်ရတယ်ဟိုတင်မှာ color ကနေလေကျွန်တော်ပါပါတယ်နော် sorry style ထည့်ပါလိမ့်ရှိနော်ဆိုတော့ style ထည့်မှာဆိုတော့နေနေကိုလိုရာဆိုက shop တင်နေပါဘူးဇာကနေဇာဟောင်းကိုလိုရာမသိဒီဘက် find ကိုဆိုတော့ကျွန်တော်တို့ဒီစာလုံးပဲကိုလုတ်ရှော့ရဲဇာ template လုတ်ရှော့ရဲဇာစာလုံးလုတ်ရှော့ရဲဇာ image ကိုလုတ်ရှော့နေရောက်ပါမှာ click တောက်ပြီး double click လုပ်ပါပြီးကသူရဲ့ style တီ shape style တီမှာပါလိမ့်မယ်တဲ့ဆိုတော့ဒီမှာ style လေးပါနော် shape fill သူလုတ်တာဆိုဒီမှာဇာတာပါလေဆိုခဲ့မှာ shape fill မှာ general ကြည့်လိုက်ပါ general မှာကြာခဲ့ general တခုရှော့ရှော့စီ prompt လုပ်ရတယ်ဒီမှာ shape fill ထဲမှာလဲဇာတာပါလေကြည့်ပါအခုကြာခဲ့ဒီနေ့မှာကျွန်တော် array ကို reflection ကိုပဲကျွန်တော်ဖျောက်ရှောင်လို့နော် reflection မှာ sorry ကျွန်တော် use နေနေမှာလာခါကျွန်တော် select လုပ်ဆိုနေမှာလာခါကျွန်တော် a ကောင်ပဲ select လုပ်ရပါစို့ okay နင်းနေဇာဖိုင်လာဆိုကြကျွန်တော်ဒီကောင်font ကကြက် impact font ယူလိုက်တယ် test ကကြက် test ပေါ့လေကျွန်တော် test က a test ပေါ့လေဆိုတော့ဒီမှာ non inside ဆိုကောင်းလို့ရသည်နော်ဒီပိုင်းဆိုဒီကောင်းရတယ် art style လို့လို့ရတယ်ပါလိလို့ရတယ်ဒီ brush လို့လို့ရတယ်ကိုမလိုရာကိုတုံးပါနော်ကျွန်တော်လောက်လို့ဒီက non ပေးထားပါဘူးကျွန်တော်လို့ပါကျွန်တော်ဒီပိုင်း design ရှိလို့ပါဆိုတော့ကျွန်တော် bolt စာလုံးကိုကြက်ခဲ့တဲပြီး bolt တောင်းလို့ရတယ် bolt တောင်းလို့ကျွန်တော် a ကနေလေးရောလို့ရတယ် a ကနေလေးရောလို့ကိုဘလောက်ထားရှော့ထားဒီပဲ shop ပဲလို့ bolt shop ပဲလို့ကျွန်တော် atlic စာလုံးဆောင်းမှုဆိုကြကိုက atlic ပဲလို့ရနော်စာလုံးဆောင်းလို့ရဆိုတော့ကျွန်တော်ဒီနေ့မှာ0ပဲထားပါဘူးမ character သူကဘလောက်ခါပါဘလဲနော် spacing ခါဆိုပါချင်းတယ်ဒီက grass လို့လို့ရတယ်ကြက်ပိုက်ကြီးလို့ရတယ်လောက်ဒီလောက်ဆုံးတော့ကောင်းကျွန်တော်3 0ပဲထားပါ0ထားတယ်ပုံမဲ့ size ဆိုပြီးတော့ကျွန်တော်တို့နောက်စာမဲဆိုကြကျွန်တော် test ပဲ general တော့မလို့ရကျွန်တော် overlay ကင်ကိုလာတော့ mask နဲ့လို့ကလာ mask နဲ့တော့ clipping mask ရှိအားလုံးကိုတစ်ခုနဲ့ tab လိုက်ဆိုမျိုး graph ထဲမှာပဲ graph ထဲမှာပါလာဆိုကျွန်တော်ကကြက်ခဲ့သူရဲ့ကျွန်တော်ကဘာလုံးယူဆိုရင်ကဘာလုံးထဲမှာဇာဝန်စီစာလုံးကိုmask လို့ price ပါနော် intersection လို့လေခေါ်ဇာပိုင်ဆိုပါလေတစ်ခုနဲ့တစ်ခုပေါင်း save လိုက်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီ general မှာလို့စီ overlay edition intersection လေးပြောပါစို့โอเค
နောက်တစ်ခါကျွန်တော်တို့ပြန်ခေခဲ့ပါဒါတော့ double click လုပ်ပြီးက test တော့လာပါရပြီးကshift field တစ်ကိုကျွန်တော်တို့ဒီမှာစာလုံး design ပြီးမှာနော်ကျွန်တော်တို့ shift field ပေါ်ဒီမှာ liner ကဒီမှာ solid color နဲ့ဆိုပြီး solid color တစ်မျိုးတော့ထားပါဘူးရောရှိတဲ့မှာကို round shot ရဲ့ color နဲ့ကိုပေါင်းပါတည်ရနော်ကိုစားတော့ဒီ play မှာ round ဒီဆောလာပါရောတော့ဒီယူရိုပါကျွန်တော် cancel ထိလိုက်မယ်ဒီ solid color ရှိဖို့ဒီ radial ရှိ liner ရှိဇာခေါင်းသုံးရှိလေတော့ကျွန်တော် radial ထုံးမယ် radial သုံးပြီးသူ့ opacity ကိုလည်း short လုပ်ရတော့ရောပလိုက်လို့ရပါလေကျွန်တော်က opacity ပါ short လိုက်ဆိုနောက်တစ်ခါgradient ကိုကြခဲ့အသေးစိတ်လုပ်ဖို့ပေါ့နော် A ကောင်မှာကြခဲ့ A နေရာမှာကြခဲ့ around ဒီပေါ့နော် A ဘက်မှာကြခဲ့အနာအနီရောင်အညိုရောင်လို့ပါနေဆိုကြမှာအိမ်မှာကိပါတော့ကျွန်တော် guardian tool တစ်ခုထားပါလိမ့်မယ်ညော tool ထဲမှာ preset preset cast အများကြီးရှိနော်ကို metric color နဲ့ယူလာဒါတကော orange red color တိကိမှာကန်ရှင်းလို့ရနော်3 color 2 color 4 color တကူရှောင်းရှောင်းစီလောက်ခဲ့လိုက်ဒါပေမဲ့ကျွန်တော်ရလို့အစောတိမလာပါဘူးဒီကျွန်တော်ရှုပ်ထွေးလာပါလိမ့်မယ်ကိုလိုရစုကအသေးစိတ်ကိုလာပါဘူးဒါပေမဲ့ shortcut နဲ့လာဖို့ဆိုကေshortcut နဲ့လာဖို့ဆိုကေအိမ်မှာတုံးခုရှိတုံးခုထဲကနေပုံပတ်တခုပဲပြောင်းလိုက်ဒီလောက်ပဲနောက်တစ်ခု gradient မှာကြက်ကေကိုက A around ဒီမှာ grind A around ကိုကျွန်တော် ပြောင်းလိုက်ဖို့ဆိုကေအနီရောင်ဒီမှာကျွန်တော်အစိမ့်လုံးနဲ့လုပ်ပါဘူးဘယ်လိုလုပ် around ဒီကိုလည်းအဲ့တော့ add လုပ်လို့ရတယ်ဆိုတော့နောက်တစ်ခုဒီနေရာမှာ around ထိလေးတက်ထိုးလို့ရတယ်နော်ထိုးလို့ရ delete လေးလုပ်လို့ရကိုမှဟိုမှာ A around ကိုမတုံ့ရှုံရရှော့ယူပြီး delete လုပ်လိုက်ရအောင်ဖြောက်ထားလိမ့်မယ်ဟိုမှာ A around ကိုကျွန်တော်မတုံ့ရှုံနော် delete လုပ်လို့ရတယ် okay ရ delete လုပ်ပြီးရဒီမှာအမေတော့တခုပေါ်လေရှော့ကျွန်တော်မလုပ်ပြ delete လုပ်လိုက်ပဲစတိပါ smooth liner နဲ့ smooth ရှိ smooth ကစားသိပြီလားဆိုမှ short တဲ့ဆိုပုံစံမျိုးပါနော် short တဲ့ဆိုရှိတဲ့ darkness okay ထားပါကျွန်တော်တို့ lowest degree ကိုလည်းထည့်လို့ရတယ် delete လေးလုပ်ပါတယ်လောက်ပါနော်ရှိကလာ essential တစ်ခုစနေကိုတစ်ခါလုပ်ပြလိုက်ပါနော်ညစာအလွယ်ဆုံးဖိုင်လို့ဟုတ်ပြီကျွန်တော်တို့ point ကိုတော့မရောက်ပါသည်နောက်တစ်ခု drop shadow ကျွန်တော် shadow ကန်ဖို့ဆိုကြတဲ့ enable ဆိုပြီး shadow ကန်လိုက်လို့ရ shadow မနော်အဲ့တော့ shadow မကန်ပြ shadow ကန်ဆိုရမှာအဲ့ဒီမှာကျွန်တော်75 ဖိုင်နေကျွန်တော်တရာလုံးလိုက်ဒီမှာ0လုံးလိုက်ကျွန်တော်0လုံးအားလုံး0 0လုံးလိုက်0 0လုံးတဲ့ဆိုတော့တခုလေးမဆိုင်0 0လုံးမလုံးလို့ဒါပေမဲ့ကျွန်မ enable ကို drop flag ကိုပြီးပါရတခုလေးလုံးကြမှာပြီးက odd ကို odd ကိုဆိုတော့ကျွန်တော်တို့ so fly ဆိုပါမင်းအထားကရောကျွန်တော် stock ရှိပါဘူးအနာ around အနာကို around ခဲဆိုတော့ရော stock တာမှာဂလို့ဆိုပြီးကဆိုမနာလို့ဆိုတမျိုးပါတယ်ရထားဆိုအောင်လို့ကဲပါလားနော်ဆိုအောင်လုပ်တယ်နောက်ရှောက်မတုံးပါဘူးကျွန်တော်နောက်ကတေးသေးချာချာပါပြပါမယ်နောက်ကြခဲ့ကျွန်တော်တို့မှာ reflection အဓိကကျွန်တော်တို့ဒီအောက်ကနေ reflection ပါဆိုဖို့ပဲကျွန်တော် function လုပ်တာenable လုပ်လိုက်ကျွန်တော် reflection ပုံလာပါလိမ့်မယ်ဒါဆိုပြီးဒီက close တိလိုက်ဟုတ်ပြီနောက်တစ်ခုကြခဲ့ကျွန်တော် daily ပေါ့နော်daily ကိုကျွန်တော်မတုံးပြဲ daily နေရာမှာကျွန်တော်တို့ internet icon ပုံစံမျိုးတစ်ခုရှိရယ်ရုံ internet icon ပုံစံရှိကိုပဲကျွန်တော်ထည့်ပြီးပါမယ်ဆိုတော့လောက်လောက်စီဒီကဘာလုံးရှိကိုကျွန်တော်ထည့်လိုက်ကဘာလုံးကိုကျွန်တော်ယူပါရွှန်းရှောင်းကိုကြားခဲ့ကျွန်တော်အရောင်ကိုကြားကျွန်တော်အစိမ့်ပဲခဲ့လိုက်နော်စိန်ကန်အစိမ့်ကန်ပြီးကျွန်တော်ဒီလူတစ်ချက်ခဲ့ဒီလူကိုကြားခဲ့ကျွန်တော်ဒါလုံး play ဖို့ဆိုခဲ့internet icon တစ်ခုတုံးပါဘူးနော် internet icon ဆိုကျွန်တော်ဒီ object library ထဲမှာကြည့်လိုက်ပါ internet icon ဇာတ်နဲ့မှရှိဘူးလေဆိုနေတော့တာပေါ့နော် internet icon ရှိတယ်โอเคကျွန်တော်တို့ဒီမှာobject library ထဲမှာကျွန်တော်တို့ chart layout ထဲမှာကျွန်တော်ဒီမှာ internet icon ရှိနော်ရောင်းရင် internet icon ကိုပေါင်းလိုက်ပါအေးမှာတူရဲ့ internet icon ကိုပေါင်းလိုက်ပါအပြီးတော့အများကြီးရှိပါဘူး
ကျွန်တော်ရောက်ကောက်ပြီးသုံးမယ်ဒီ set တယ်ပေါ့နော်ဒီကောင်လေးသုံးလို့ရတယ်ကျွန်တော်ဒီကောင်သုံးပါမယ်ဒီကောင်သုံးပြီးကကောင် concrete လေးခါရတယ်ဆိုသူကနည်းနည်းငေးလိုက်ပါငေးလို့ရတယ်ငေးပြီးကကျွန်တော်ဒီကောင်ကိုဒီနားလုံးမှာထားဒီကျွန်တော်ဒီနားမှာထားပြီးကျွန်တော်ဒီစာလုံးကိုကြားခဲ့အောက်ကိုနည်းနည်းဆွဲချပါမယ်ခဏတော့ဆိုကြကျွန်တော်ဒီ icon ရှိကိုဒီနားလုံးမှာထားပြီးကဒီလောက်ပဲထားပါကျွန်တော်ရောက်ကမှဒီလောက်ပါလာမသိဘူးလောက်ပါပေါ့ဟုတ်တယ်ရောက်ကောင်ကိုကြတယ်ကျွန်တော်တို့ဒီ icon ကိုတော့ကဘာလုံးရဲ့နောက်ကိုပို့လိုက်ဖို့ဆို right click လေးထောင်းရုံပါပဲ right click တောင်းပြီးက send to back နော် send to back လုပ်လိုက်ဆိုရင်သူကအနောက်ကိုစီးထားပါရဲ့နောက်တစ်ခုကျွန်တော်တို့ဒီစာပါနော်ဒီစာယူလိုက်clip လိုက်ဖို့ဆိုတော့စာဒီလိုဒီကောင်းနည်းနေလိုက်ဒါအကရမဆွေးဆိုပါနော်လို့ဖို့တကယ်တည်းကျကိုကအိမ်မနေရောတိုင်းနေအေးစစ်စစ် secret လောက်ပါဆိုကြကျွန်တော်တို့ဒီစာလုံးနဲ့ဒီကဘာလုံးကိုဇာပါကြလို့ကဘာလုံးဟာသူနဲ့ညာပြီးကောင်လာအောင်ကျွန်တော် instant မှာရှိပါနော်နော်ပြီးနေသူကို right click လက်ထောက်ပြီးဆိုတော့ကျွန်တော်ဇာပါဆိုပါလေသူကို multiply လုပ်လို့ရတယ်သူကို overlay လုပ်လိုက်လို့ရတယ် scale လုပ်လိုက်လို့ရတယ်အနောက်ကဒီ array ရှိပါနော်A ကောင်ကို A ကောင်ထည့်ထားမှညံပလိုက်ဖို့ဆိုလို့ရတယ်အဲ့တော့ကျွန်တော် logo မှာကြက်ကြရောက်ပိုင်မှာပါပါ A time ဆိုတော့ကျွန်တော်ရောက်ချောရာထပြန်ဆိုရင်ဒီနေရာမှာနော် A စာလုံးကိုကြက်ကြစာရီပါဖို့နေရမှာစာပါဆိုတော့education for community development initiative ဆိုပြီးရစာတော့ဒီကကျွန်တော်ရဲ့ A စာကိုညီအောင်လုပ်ဖို့ဆိုတယ်လို့ပါသည်เนาะကျွန်တော်တို့ဒီကိုလောလောဆယ် double click နေပြီးကတခုရှိပါက2 test ကိုစာtest ကိုပေါ့နော် font ကိုစာ font နဲ့တုံးကလေးတခုပါเนาะfont ဒီလေကိုစနကိုတီးတာပါကျွန်တော် area font ကိုတုံးလိုက်ပါ area regular အဲ့လိုမျိုးဒီလိုပေါ့အဲ့ကျွန်တော် A font ကိုလိုက်ဒီ bullshit ထောင်းလို့နော်စာလုံး bull ထောင်းလို့ပါ bull ထောင်းလို့ရပြီးကသူကref size inner size ကိုချက် A ပဲ ref လို့မညီစုညီအောင် ref လို့မလောက်ကောက်ရှုံးနေဟိုကောက်ရှုံးတော့ကောက်ပါလားတော့ဆောင်အမျိုးရှိတယ်လောလောဆယ်ဒီကောက်ပြီးကျွန်တော်သူ့တော့ကောက်မကိုက်ပါသည်A time ရှိပြီးကဆောက်ပြီးတယ်double click လေးလုပ်ပါမယ် double click လုပ်ပြီးကကောက်လိုက်ကောက်တော့တယ်ထားဒီတူလေးရှိ
that's what I'm so new on the boat. I didn't know when you got it. New on the video song also the Musoba. You beat the gate, the all sport game Niama. Genoya Mazap, India Malis are actually right. Since 2006, the town company, no, the town company to be eaten, right? So that he got any but the first song, Kuna Lujono product, thank you. Zero Tita, user to need. Okay, minus 22. I general, yeah, logo, any pump over, you know. A logo, my Araza, logo, this is grammar general sound, sound over. Sound also, general to cartway, sound over like about me. I know a chicken, if you know, logo, you last one. It's generally my south sheet. It's south over. Not your south, which I can meaning a level. Okay. General, by begin. Do sour, which I your castle, you know, a prayer of day high. That's what you're going to creation logo by the one. That's which are all over general Zaloma group local zoom. The put a file. That's what general easy logo to Ratabai. So, Lalo to go general Zaloma save the Lolo above imported Lolo Marab, the Kakana import general export Lolo Maraba. No, export Lolo Maraba. Later, Lolo with us or people. General Silo Ram. Craig Bashivai. General Craig Rama Sobi. Okay, general da le big bear okay. General Shabla Bamina. General now to general Swig up. Now to push it general. A mason sweep up. Mason was general 2 year template taken it to pull him you. Template taken in you. Template taken in you. Template in you, Lura, Pratanada, you will you are. That's another Mayu, which is pushing save like Imagine you come size below size you play. You can go. So then the you, sorry. The you to who you are, the you tema, kuna by Kuga, pieces no more than inches in the you. 70 Jutaba, general 4, Lilama, ne, transfer general white, with Tabi, resolution got jacket on a tongue, okay. 8 out of 11. Size to who you do big game. General the con, the much of it, logo, the design general simple logo let to go general level. Dinia general. Okay, general account big level man. Account level to go di ma general kala. Tong sorry kala. Tong ba. No. To di mo general to ga cha group on group lo level. On group lo level big general to push on zi go be general. Dinia ma cha ma general in a couple general. No, if I lobby selection will right. No. To go cha general gray kala ne lo ba. Di kang go cha quago no quago quago no the around it have a team of puzzle white never tell it. That's a general simple logo let to put general eventually right. No? Big Koga that big is Satong Shores with him test the rubber and the U line so we get to put you back. That's the general the Sato bono. The man you test name Sabe right here general coffee to meet here. T with to Yama T, no? So get general D T Lego
detail လေးကိုပေါ့နော်ဇာတ်နေမှာထားဖို့ဆိုပြီးကိုမှတောင်းတော်ရဲ့နေရာတစ်ခုမှတော့ထားပါဘူး logo မှာကြက်ကြီးနည်းနည်းစာကို create လုပ်ပြီးကောင်းနည်းနည်းနေလိုက်ပါမယ်နေပြီးဒီနာထားပါဘူးဒီကျွန်တော်ဒီ MMT လေးကိုဒီမှာထားပါပြီးတော့နည်းနည်းနေလိုက်ပါကျွန်တော် test ကျွန်တော်အကောင်မှာကြက်ကြီးကျွန်တော် impact form နဲ့ပဲလုပ်လိုက်ပါမယ်နည်း impact form ကနေပြီးနော်ကြည့်ကြလို့ကျွန်တော်ဒီ round ပဲကျွန်တော်ဒီပဲထားဒီပြီးကစာလုံးကိုတစ်ခါထဲပြီးကdesigning လို့ပြောဆိုတော့ရာတီရနော်ကို secret test ကိုဘာလို့မကျွန်တော်တို့ draw shadow ဒီပါဒီကန်ဖို့ဆိုပြီးတော့ shadow ဒီကန်လို့ရတယ်နော် shadow ဒီကန်လို့ရတယ် size shadow size ကိုလာပြီး spread ကိုလာယူလိုက်ပြီးဆိုမျိုးပါနောက်တစ်ခုက your theme မှာကျွန်တော်တို့ outline goal delete လုပ်ရတယ် outline သုံးရတယ်အမျိုးမျိုးပါနော် embrace ကိုကသုံးချော်ဆိုအားလုံး A ကနေသုံးပါဒါသုံးချော်လေးfrom ကကျွန်တော်အမေရောင်နဲ့လုပ်လိုက်တယ်အမေရောင်ဒီအဒီက logo ဆွဲရဆိုဆိုတာကိုရဲ့ဇာတ်ပဲဆိုလေကိုအမောကကောင်းရီကြီးပါတယ်နော်အမောရှိဖို့လို့အမောမရှိတော့မရပါတယ်ကျွန်တော်ဒီမှာ MMD စတူပထားလိုက်ပါတယ်နော်ဒီ team လေး Okay နောက်တစ်ခုဒီကျွန်တော်တို့logoကျွန်တော်ဒီကောင်းဆိုပါတော့သူလေးကိုပေါ့နော်ဒီ body builder လုပ်တဲ့ဆိုပြီးကျွန်တော် on group လုပ်ပြီးသားရှိလိုက်တယ် on group ကျွန်တော် group လုပ်ပြီးသားဆိုတော့ on group တော့ခေါ်လို့ရပါဘူး Okay ကျွန်တော်တို့ဒီလိုဒီပိုင်းထားပါနော်ဟိုကစာထိချုံဆိုစာထက်စာသုံးဖို့ဆိုလို့တော့ test ခုနကျွန်တော် provide ထားပြီး test ကနေလေးပါနေယူပေးနေလေးပါဒီလေးပါလုပ်လို့ရတယ်နော်စာပိုင်းလို့တော့ Okay ဒီလောက်ပါရဒါနဲ့ပတ်သက်ပြီးအားလုံးဖို့ဆိုရှိဆိုတော့ဒီမှာတော့ okay လို့ဟိုကကောင်းနားမလေးပါညာရှိကြလေတော့ comment မှာတော့ပြန်ပြီးလို့ရပါတယ်ညာချက်ကြီးကြောင့်အလွယ်ဆုံးနဲ့အရိုးဆုံးဆုံးကိုဆွေရလို့ကိုပါနော်ကောင်း22တော့မရှိပါရတော့လည်းအကောင်ကိုကျွန်တော်ဒီနေ့ဒီ video file တစ်ခုလေးပဲကျွန်တော်အဆုံးသတ်လိုက်ပါပြီ Okay နားမလေးကတော့မိပါနော်နားမလေးမိလို့ရပါတယ်အေး logo ပြီးရှောင်းကားချက်ကြီးရှေးတယောက်လည်းဆွေးလို့ရတယ်ကျွန်တော်ကအသေးစိတ်မလားဆိုတော့ကျွန်တော် revision file လို့ပါနော်ကျောင်းသားတဲ့ revision file လေးကျွန်တော်အပေါ်ရင်နည်းနည်းပဲပါပြီးပါတယ်အသေးစိတ်ဆိုတော့သူရဲ့ logo training logo တဲ့ training တခုတော့ဆိုတာအနည်းဆုံးတော့တရနာရ3လလောက်တော့3day training ပေါ့နော်လုပ်လို့ရပါ Okay ကျွန်တော်တို့က review SSF file လို့ကျွန်တော်တို့ senior junior ကျောင်းသားတည်တဲ့သူတို့တော့အတောက်ကိုပိုင်းဆိုပြီးပိုင်းတစ်ခေါက်ကောင်းကောင်းပြီးလားဆို Okay အားလုံးပဲကျေးဇူးတောင်းပါတယ်နားမလည်ဆိုကြည့်ရှိဆိုလေကျွန်တော် comment မှာမိပါ